တယ်ရေးဥပဒေပုံမှ66ဂါကြီးနဲ့တရားစွဲဆိုဖမ်းဆီးခံထားရတဲ့ကချင်အမျိုးသားဥခွန်ချားလေးကိုဒီဇင်ဘာလ18ရက်နေ့ကလှိုင်မြို့နယ်တရားရုံးမှာ၈ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။အဲ့ဒီရုံးချိန်မှာပြည်မှုဆိုင်ရာတင်ထွန်းဥပဒေပုံမှ253အရာတရားရှင်လှုပ်ပေးဖို့အတွက်ဥခွန်ချားလေးရဲ့ဥပဒေအကျိုးဆောင်ကပြည်ခဲ့တဲ့ရုံးချိန်မှာကလေးကရှောက်ထားခဲ့ပါတယ်။ဒါပေမဲ့လေတရားသူကြီးကတရားလိုပြတက်တဲ့9ဦးအနက်၆ဦးအထိစစ်ဆေးမေးမြန်းပြည်ချိန်မှာဥခွန်ချားလေးအနေနဲ့အမှုမှာပါဝင်ဆက်နွယ်နေပြီးဆက်လက်စစ်ဆေးဖို့ရှိတယ်လို့ယူဆကဆက်လက်စစ်ဆေးရမယ်ဆိုပြီးတရားရှင်လှုပ်ပေးဖို့လျှောက်ထားမှုကိုလက်မခံဘဲပယ်ချကြောင်းအမိန့်ချမှတ်လိုက်ပါတယ်တမတော်ကာကွယ်ရေးဦးစီးချုပ်ရဲ့ဓာတ်ပုံကိုခြေရောက်နဲ့နင်းထားတဲ့ဓာတ်ပုံကို Facebook မှာတင်တယ်လို့ဆိုပြီးဆက်သွယ်ရေးဥပဒေပုံမှ66ဂါကြီးနဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးမင်းထွတ်ကဥခွန်ချားလေးကိုတရားစွဲဆိုထားတာပါဒီဇင်ဘာလ18ရက်နေ့ရုံးချိန်မှာတော့တရားလိုပြတပ်သေး2ဦးဖြစ်တဲ့လှိုင်မြို့နယ်10ရက်ကွက်ကရက်ကွက်အုပ်ချုပ်ရေးမှူးတဦးနဲ့ယာအိမ်မှူးတဦးတို့ကိုစစ်ဆေးခဲ့ပါတယ်ရုံးချိန်မှာဥခွန်ချားလေးရဲ့စံမာကြီးအတွက်အာမခံပေးဖို့မိသားစုဆရာဝန်ကိုခေါ်ဆောင်လာခဲ့ပေမဲ့တရားသူကြီးကသက်ဆိုင်ရာထောင်ဆရာဝန်နဲ့ဒေသနာဆရာဝန်တဦးဦးကိုသာခွင့်ပြုမယ်ဆိုတာကြောင့်ထောင်ဆရာဝန်ကိုနောက်ထပ်ရုံးချိန်မှာတပ်သေးထွက်ဆိုပေးဖို့တရားရုံးစင့်ခေါ်စာထုတ်ပေးစီလိုကြောင်းလျှောက်ထားခဲ့ရာတရားသူကြီးကခွင့်ပြုပေးခဲ့ပါတယ်။အခုရုံးချိန်မှာခေါ်ဆောင်လာခဲ့တဲ့မိသားစုဆရာဝန်ဟာဥခွန်ချားလေးကို1982ခုနှစ်ကတည်းကဆေးကုသပေးခဲ့တဲ့မိသားစုဆရာဝန်ဖြစ်ပါတယ်။ဥခွန်ချားလေးရဲ့အမှုအတွက်နောက်ထပ်ရုံးချိန်ကိုတော့ဒီဇင်ဘာလ22ရက်နေ့ကိုပြန်လည်ချိန်းဆခဲ့ပြီးလက်ရှိရုံးချိန်မှာတန်းနာရင်ကျက်ဝေဒနာရှင်ဥခွန်ချားလေးဟာစံမာရေးမကောင်းမွန်သေးကြောင်းကိုလည်းတွေ့ရှိရပါတယ်။